ဟုတ်ကဲ့ရှင်ဒီကနေ့ကျွန်တော်တို့ပြုလုပ်မယ့်စမိအထီအသေးစိတ်လေးလာဆွေးနွေးမှုမှာဖြီးကြီးမဲ့အကြောင်းအရာကတော့လေတော်တော်လေးကိုကြက်ရိုက်သွားတဲ့ကိစ္စတခုလို့ပြောလို့ရပါတယ်ပြီးခဲ့တဲ့ကာလရဲ့တုန်းကတော်လန်ရေးလောကမှာနာမည်ကြီးခဲ့တဲ့ BNRA ခေါင်းဆောင်ပေါ်နကားတယောက်စစ်ကောင်စီစီကိုလက်နက်ချအလင်းဝင်သွားတဲ့ဖြစ်စဉ်ကိုမှတ်မိကြအောင်မထင်ပါတယ်အဲ့ဒီဖြစ်စဉ်ရဲ့နောက်ွယ်ကအကြောင်းရင်းတွေကိုအသေးစိတ်ခွဲခြမ်းစိတ်ပြထားတဲ့ဆောင်းပါးတစ်ပုဒ်ဖြစ်တဲ့ The Price of Survival Analyzing Bonaga's Defection ဆိုတဲ့ဆောင်းပါးကိုဒီကနေ့တေချာလေးလေ့လာသွားမှာပဲဟုတ်ကဲ့ရှင်ဒီအကြောင်းအရာကတကယ်ကိုအချိန်ကိုက်ပါပဲဒါပေမဲ့စကားမစခင်ကြိုပြီးအတိပေးချင်တာလေးတစ်ခုရှိခနဲ့ဒီအကြောင်းအရာကနိုင်ငံရေးအရာတော်တော်လေးကိုအကဲဆက်တယ်လေဒါပေမဲ့ကျွန်တော်တို့တင်ဆက်သူတွေနေတဲ့ဘယ်ဘက်ကမှယက်တီမှာမဟုတ်ပါဘူးမူရဲဆောင်းပါးမှာပါဝင်တဲ့ချက်လက်တွေပြီးတော့သုံးသက်ချက်တွေကိုပဲနားဆင်နေတဲ့သူတွေစီကိုတမတ်မှတ်ကြပြန်လည်မျှဝေပေးသွားမှာပါဟုတ်ပါရဲ့ရှင်ဘယ်မလိုက်ပဲအချက်လက်တက်ကိုပဲသုံးသပ်သွားမှာပါဒီကနေ့ရဲ့အဓိကရေးချက်ကအဲ့ဒီဖြစ်ရက်ကိုစိတ်ခံစားမှုတက်နဲ့ကြည်ရမျိုးမဟုတ်ဘဲနဲ့ပေါ့နော်သူ့ကိုလက်နဲ့ချတဲ့လမ်းကြောင်းပေါ်ကိုရုပ်သွားစေဟုဘလို့အကြောင်းရင်းဒီဖိအားနေကတွန်းပူခဲ့တယ်လဲဆိုတာကိုဆောင်းမရှင်ကဘလို့ချင်းကသုံးသပ်ထားတယ်လဲဆိုတာကိုနားလည်စေဖို့ပဲဖြစ်ပါတယ်ကဲဒီအကြောင်းအရာကိုတေချာလေးဖြီးကြည့်ကြအောင်ဟုတ်ကဲ့ဒီဖြစ်ရက်ကိုလေ့လာကြည့်တဲ့အခါလင်အစားပိုင်းမှာလူများစုကဒါကိုရုတ်တရက်ပေါက်လာရဲ့ဟာခွက်တစ်ခုလို့ထင်ကောင်းထင်နိုင်နေရှင်ဘလို့ဖြစ်ပြီးရုတ်တရက်ကြီးဒီလိုဆုံးဖြတ်လိုက်တာလေပေါ့လေဒါပေမဲ့ဒီကနေ့ဆောင်းပါးအရဆန်းစစ်ကြည့်မှဆိုရင်ဒါဟာရုတ်တရက်ကောက်ကငင်ကဖြစ်သွားတာမျိုးမဟုတ်ဘူးနိုင်ငံရေးနဲ့စစ်ရေးဖိအားတွေတပြိုင်နက်တည်းကြာရောက်လာတဲ့perfect storm လို့ခေါ်တဲ့မုန်တိုင်းကြီးတစ်ခုရဲ့ရလဒ်ဖြစ်တယ်ဆိုတာကိုတွားတွေ့ရတယ်ကြည့်ရင်အဲ့ဒီမုန်တိုင်းကြီးကဘလောက်ပြင်းထန်တယ်လဲဆိုတာကိုရှင်းရှင်းလင်းလင်းမြင်ရတယ်ပထမဆုံးဖိအားကတော့စီရင်နဲ့နေမြေဆိုမိုးရေးပဋိပက္ခပဲပလဲမြို့နယ်တွေကကိစားတယ်ပေါ့ဟုတ်တယ်ပလဲမြို့နယ်အတွင်းမှာ NUG လက်အောက်ခံ PDF တပ်ဖွဲ့တွေနဲ့ရက်တပ်ပတ်အတော်ကြာလက်လက်ကင်ပဋိပက္ခတွေအပြင်းထန်ဖြစ်ပွားခဲ့တယ်လေအဲ့ဒီတိုက်ပွဲတွေအတွင်းမှာသူ့ရဲ့ရဲဘော်အများအပြားကြာဆုံးထည့်ရတယ်လို့စီရဲရက်ဒီဖို့လဲအတော်လေးကိုခက်ခဲလာခဲ့တယ်အဲ့ဒါကသူ့အတွက်အကြီးမားဆုံးဖိအားတစ်ခုခက်ခဲတယ်လို့ဆိုထားတယ်ဟုတ်တယ်ရှင်စစ်ရေးကကြက်တဲလာတာနဲ့အများဒုတိယဖိအားတစ်ခုကပါဆက်တိုက်ဆိုသလိုဝင်လာတာပေါ့အဲ့ဒါကတော့မဟာဗျူဟာရအထိကျန်ဆန်လာခြင်းပဲကျေပြန့်တဲ့တော်လန်ရေးမဟာမိတ်အင်အားစုတွေကြားထဲကနေသူကတဖြည်းဖြည်းဖဲခြင်းခံလာရတယ်ပြီးတော့သူ့အဖွဲ့ကငွေကြေးကောက်ခံမှုတွေစီကမ်းမဲ့စစ်စင်ရေးတွေလှုပ်ဆောင်နေဆိုတဲ့ဆွဆွဲချက်တွေပါထွက်ပေါ်လာတဲ့အခါမှာပြည်လူလူထုနဲ့မဟာမိတ်တွေရဲ့ယုံကြည်မှုကပါတစ်ဆက်တည်းတိုက်စားခံလာရတယ်လေတော်တော်လေးကိုအကျက်ရိုက်သွားတဲ့အနေထားပဲအဲ့ဒီလိုအဖက်ဖက်ကနေယူပြီးအထီးကျန်လာတဲ့အချိန်ကိုအတိအကျစောင့်နေတာကတော့တတိယမြောက်ဖီအားစစ်တဲ့စစ်ကောင်စီရဲ့စိတ်ကြစစ်စင်ရေးပဲအချိန်ကိုက်ဆိုသလိုပဲစစ်ကောင်စီကသူတို့ရဲ့ပြည်သူရင်ခွင်စီမံချက်နဲ့ထွေပေါက်ပေးလာတယ်လုံငင်းကျန်နာခွင်ဒီနောက်တခြားမတ်လုံးတွေပေးပြီးဆွဲဆောင်လာတာပေါ့ထောင်ပိတ်မိနေတဲ့အချိန်မျိုးမှာပေါ့ဟုတ်တယ်အဲ့ဒီလိုထောင်ပိတ်မိနေတဲ့ခေါင်းဆောင်တယောက်အတွက်ဒါဟာငင်းဆန်ဖို့ခက်ခဲတဲ့အခြေအနေတစ်ခုဖြစ်သွားစေခဲ့တယ်လို့စောင်းပါမှာတုံ့တက်ထားတယ်ဒီနောက်မှာတကယ်စိတ်ဝင်စားဖို့ကောင်းတဲ့အချက်ကခေါင်းဆောင်တူကနိုင်ငံလေးဖက်ပိန်းမိသွားတဲ့အခြေအနေမျိုးရောက်တော့တဲ့အခါတော်လန်ရွေးစည်းလုံးညီညွတ်မှုဆိုတဲ့စံနံဘိုးထက်မိမိကိုယ်တိုင်ရှင်တန်ရက်တည်ရေးကိုပဲရွေးချယ်သွားကြတယ်ဆိုတာပါပဲဆောင်းမရှင်ကဒါကိုအလွန်ထိရောက်တဲ့ဥပမာတစ်ခုနဲ့ပါချိတ်ဆက်ပြထားသေးတယ်ရှင်လက်ရှိချင်းပြည်နယ်မှာရှိတဲ့ MDC ဒါမှမဟုတ် MDF ခေါင်းဆောင်တွေရဲ့ဖြစ်စဉ်နဲ့နှိုင်းယှဉ်ပြထားတာလေဟုတ်ကဲ့အဲ့ဒီဖြစ်စဉ်ကဘယ်လိုမျိုးလဲခင်ဗျာသူတို့တွေကလည်းတချို့သောချင်းတော်လန်ကြီးအဖွဲ့တွေရဲ့ဖက်ချင်မှုနဲ့ဖြီအားတဲ့ကြောင့်မိမိတို့ရှင်တန်ရဲ့အတွက်မလွဲမရှောင်တာပဲ ULA ဒါမှမဟုတ် AA နဲ့မဟာမိတ်ဖွဲ့ခဲ့ရတဲ့အခြေအနေမျိုးရှိခဲ့တယ်ဒါဟာတော်လန်ရဲ့ဖွဲ့တွေကြားတဲ့ကပွတ်တိုင်မှုတွေနဲ့စစ်ကောင်စီရဲ့တွဲခွဲတက်လွန်မှုနီးပြူဟာတို့ပေါင်းဆက်သွားတဲ့အခါထွက်ပေါ်လာတဲ့အကျိုးဆက်တစ်ခုလို့ဆောင်းပါးကရှင်းပြထားတယ်ခဏလေးအဲ့ဒီတော့ဆောင်းပါးရှင်ဆိုလို့ချင်တာကဒါကိုသစ္စာဖောက်တာတတ်လို့မြင်တာထက်ဒီလိုပေါင်းဆက်ဖိအားတဲ့ကြောင့်ထွက်ပေါက်ရှာရင်ပြိုလဲသွားတဲ့ရလက်အဖြစ်မြင်ကြည့်ဖို့လိုအပ်တယ်ဆိုတဲ့သဘောလားအတိအကျပဲရှင်အခြေအနေတွေကလမ်းကြောင်းတစ်ခုတည်းကိုပဲတွန်းပို့လိုက်တဲ့သဘောမျိုးဖြစ်သွားတာပေါ့ဒီနေတာကတကယ်ကိုစိတ်ဝင်စားစရာကောင်းဆုံးပဲဘာဖြစ်လို့လဲဆိုတော့ဒီလိုဖြစ်ရမျိုးကမြန်မာနိုင်ငံတစ်ခုတည်းမှာတီချဖြစ်ပွားနေတဲ့ဖြစ်ရမျိုးမဟုတ်လို့ပါပဲဆောင်းပါးထဲမှာနိုင်ငံတကာတာရကတွေကိုပေါ်ထဲသွင်းနိုင်ရှင်ပြထားတာတွေ့ရတယ်တီရီလန်ကာကတမီလ်ချာအဖွဲ့ကိုမှတ်မိကြအောင်ပဲထင်ပါတယ်အဲ့ဒီလိုအင်အားကြီးတဲ့အဖွဲ့မှာတော့2004တုန်းကခေါင်းဆောင်ပိုင်းကနေကော်နာကာရိုနာခွဲထွက်သွားတာမျိုးရှိခဲ့တာပဲလေဟုတ်တယ်အဲ့ဒီဖေရကတော်တော်လေးနာမည်ကြီးခဲ့တာမှန်ပါတယ်အဲ့ဒီဖေရကတီလန်ကာအစိုးရအတွက်
မဟာဗျူဟာရအသာစီးရသွားစေခဲ့တယ်။နောက်ပြီးကိုလံဘီယာနိုင်ငံမှာလည်းစစ်မြေပြင်ရှုံးနိမှုတွေနဲ့အစိုးရရဲ့လုံနေချမ်းသာခွင့်မလုံးတွေအောင်မှာ FARC ခေါင်းဆောင်အချို့ပတ်ပြောင်းသွားခဲ့တဲ့ဖြစ်စဉ်တွေရှိခဲ့တယ်။2014ခုနှစ်ယူကရိန်းဖြစ်စဉ်တွေမှာဆိုရင်လည်းခေါင်းဆောင်အချို့ယူရှာပိုက်ကိုပတ်ပြောင်းသွားတာမျိုးတွေရှိခဲ့တယ်။ဒါတွေကမြန်မာနိုင်ငံကဖြစ်စဉ်နဲ့တွားမိကထက်တဲ့ကျနေတာကိုတွားတွေ့ရတယ်။နာမည်ရနေရာကပဲကွာသွားတာဇလိုင်းကတော့တူတူပဲ သဘောရှင်နိုင်ငံတကာတာရကတွေကိုတေချာပန်းကြည့်လိုက်ရင်ဖုံတူနေတဲ့အချက်တွေကိုတွေးလာရတယ်အစာပိုင်းမှာအဖရစီတွင်ပฏิပက္ခတွေကြီးထွားလာမယ်အပြန်လန်းယုံကြည်မှုတွေကဲမဲ့လာမယ်အဲ့ဒီနောက်မှာကိုကဲမှုအပိုင်းမှာခေါင်းဆောင်လုပ်သူကအထီးကျန်းဆန်လာတယ်ဘယ်သူမှယုံလို့မရတော့ဘူးဆိုတဲ့ခံစားချက်မျိုးပေါ့ဒါကိုစောင်းပါမှာ loneliness of command လို့သုံးနှုန်းထားတယ် ကိုကဲမှုအပိုင်းကထိကျန်းဆန်မှုပေါ့ ဟုတ်ပါရဲ့ရှင်ခေါင်းဆောင်တွေပြိုလဲရခြင်းရဲ့အဓိကအကြောင်းရင်းတွေကအဲ့ဒီစိတ်ပိုင်းဆိုင်ရာအထီးကျမှုတွေပဲစနစ်တကျနဲ့ဖြည်းဖြည်းချင်းယုံရင်းလာတာမျိုးပေါ့ ဒါပေမဲ့ဖြတ်မဲခြင်းလာတစ်ခုကခေါင်းဆောင်တယောက်ရိုင်လဲသွားတယ်ဆိုပါတော့စနစ်ကြီးတစ်ခုလုံးကတော့ဘာလုပ်နေလဲလမ်းလွဲနေတဲ့ခေါင်းဆောင်တယောက်ကိုဝိုင်းပြီးမထင်းချောင်းနိုင်ဘူးလားဘာလို့အလွယ်တကူပြိုကျသွားရတာလဲခင်ဗျာ အဲ့လာကဆောင်းမမှာထောက်ပြထားတဲ့ပိုပြီးလေးနက်တဲ့သုံးသက်ချက်တစ်ခုပဲရှင်တော်လိုင်းရဲ့စနစ်ကိုယ်တိုင်ကအားနည်းချက်ရှိနေတာလေလဲလွဲကျင်နေတဲ့ခေါင်းဆောင်တဦးကိုပြန်လဲထင်းချောင်းနိုင်စွမ်းတင့်မပေးနိုင်စွမ်းအဲ့ဒီစနစ်မှာမရှိခဲ့ဘူးဆိုတာကအဓိကအားနည်းချက်ကြီးတစ်ခုအဖြစ်ဆက်ဆက်ပြထားတယ်အဖွဲ့အစည်းကခိုင်မာတဲ့မူဝါဒအထက်လူပုဂ္ဂိုလ်တဦးတစ်ယောက်ရဲ့ဩဇာအောက်မှာပဲလက်ပတ်နေရင်ဒီလိုပြဿနာမျိုးကခဏခဏကြုံရတဲ့ နင်တဆင်ဒါရီအောင်လို့ဘာကိုဆိုလိုတာလဲဒီဖြစ်ရခြင်းနဲ့ကျွန်တော်တို့မြင်ရတဲ့ပုံစံခွက်တစ်ခုရှိနေတယ်ဆိုတဲ့သဘောပဲဆောင်းမမှာဆိုရင်1980ခုနှစ်ကနေ2010ခုနှစ်တွင်ထိခဲ့တဲ့တမိုင်းကြောင်ကိုမှတ်ဝေထားတာတော်တော်လေးအန်တော်ဖို့ကောင်းတယ်အဲ့ဒီကာလအတွင်းမှာလက်နက်ကင်ဖွဲ့40ခန့်အတိအကျပြောရင်အဓိကဖွဲ့19ဖွဲ့နဲ့အဖွဲ့ငယ်23ဖွဲ့လောက်စစ်ဆွဲနဲ့အဖိရခရဆဲရေးလုပ်ခဲ့ကြတယ် အရေးအတွက်ကတော်တော်များတာပဲ ဟုတ်တယ်အဲ့ဒီထက်ကအဖွဲ့ပေါင်း24ဖွဲ့ဟာအမျိုးသားကြီးလာခံကိုတက်ရောက်ခဲ့ကြတယ်ဒါပေမဲ့တကယ်2017ခုနှစ်ကိုရောက်တဲ့အခါတရားဝင်အတိမတ်ပြုခံရတဲ့အဖွဲ့က21ဖွဲ့ပဲကျန်ရခဲ့တယ်စဉ်းစားကြည့်နော်ကျန်တဲ့အဖွဲ့တွေအားလုံးကဝါမျိုးခံရတာပျောက်ကွယ်သွားတာဒါမှမဟုတ်ဖြစ်စီခံလိုက်ရတာတွေဖြစ်သွားတာတမိုင်းကတော်လေးကိုရက်ဆက်တဲ့တင်ကန်းစာတွေပြီးခဲ့တာပဲ ဒီစီရက်ကိုပိုးကျဲပြန့်တဲ့ရှူတောင်ကနေချိတ်ဖက်ကြည့်မယ်ဆိုရင်ဒါသမိုင်းတန်တရာတပတ်ပြန်လဲနေတာဖြစ်ပြီးစစ်ကောင်စီအဆက်ဆက်ကျင့်သုံးလာခဲ့တဲ့မဟာဗျူရာမြတ်စားခွတ်သို့မဟုတ် strategic playbook ဖြစ်တယ်ဆိုတာပေါ်လွင်နေတယ်။ဆောင်းပါးထဲမှာအဲ့ဒီတာရကတွေကို၃မျိုးတိတိခွဲခြားပြထားတယ်။ပထမတစ်မျိုးကနိုင်ငံရေးအရလှည့်စားခံရသူများပေါ့ရှင်။ KIO, NSMP နဲ့ SSPP လို့အဖွဲ့တွေဆိုရင်နိုင်ငံရေးဆွေးနွေးပွဲတွေကိုမျှော်လင့်ပြီးအမျိုးသားညီလာခံတက်ခဲ့ကြတယ်။ဒါပေမဲ့နောက်ဆုံးကျတော့နိုင်ငံရေးအရအပြေမရတဲ့အပြင်နေချဆောင်တက် BGF ဖြစ်အသွင်ပြောင်းဖို့ဖြစ်အားပေးခံခဲ့ရတယ်။ ဒုတိယမျိုးစကတော့ဝါမျိုးဖြက်စီခံရသူများလို့သတ်မှတ်ထားတယ်။ DKBA ရဲ့1994ခွဲထွက်ဖွဲ့တို့ NDAK နဲ့ PNO လို့အဖွဲ့တွေဟာငင်းချမ်းရေးနဲ့စီးပွားရေးအခွင့်အလမ်းတွေကိုလက်ခံလိုက်ရတာနဲ့တဖြည်းဖြည်းနဲ့တော်လန်ကြီးပုံရင်းတွေပျောက်ဆုံးသွားပြီးနောက်ဆုံးမှပြည်သူစစ်ဘဝတွေကိုရောက်ရှိသွားခဲ့ရတယ်လို့ရှင်းပြထားတယ်။တကယ်ကိုလျင်မျိုးရှာကောင်းတဲ့အသွင်ကူးပြောင်းမှုတွေလို့ဆိုရမှာပဲ။ ဟုတ်ပါတယ်ရှင်တတိယအမျိုးအစားကတော့ဖိအားကြောင့်ပြိုကွဲသူများဖြစ်ပါတယ်ဥပမာအားဖြင့်1989ခုနှစ်မှာဗမာပြည်ကွန်မြူနစ်ပါတီ CPP ဟာအတွင်းပုံကန်မှုတွေနဲ့ပြိုကွဲခဲ့ရသလို2009ခုနှစ်မှာလည်း MNDAA ဟာစစ်အစိုးရရဲ့သွေးခွဲမှုနဲ့စစ်ရေးဖိအားတွေကြောင့်အတွင်းပိုင်းပြိုကွဲမှုတွေဖြစ်ပုံခဲ့ရတယ် အကုန်လုံးကပုံစံခွက်တစ်ခုတည်းလို့ထင်နေတာနော် အတိအကျပဲဒီလိုဖြစ်စဉ်တွေကိုကြည့်ရင်စစ်ကောင်စီဟာအဖွဲ့အစည်းတွေကိုမဟာဗျူဟာမြောက်အထီးကျန်ထိအောင်အရင်လုပ်တယ်ပြီးမှစစ်ရေးနိုင်ငံရေးဖိအားတွေပေးတယ်နောက်ဆုံးကြမှာထွက်ပေါက်တစ်ခုပေးတဲ့ရောင်နဲ့ဒေါ်လန်ရေးရန်တရားတစ်ခုလုံးကိုဖြိုဖျက်ပြစ်လိရှိတယ်ဆိုတဲ့ပုံတင်ကြီးကိုရှင်းရှင်းလင်းလင်းမြင်နိုင်တယ် တကယ်ပဲအဲ့ဒီပုံတင်ကြီးဟောင်းကြီးကအခုချိန်ထိအလုပ်ဖြစ်နေတော့မလားအခုခေတ်ကအရင်ခေတ်တင်နေမတူတော့ဘူးလေတရင်အချစ်လက်စီးစမှုကလည်းမြန်းတယ်လူတွေကလည်းပို့ပြီးနိုးကြလာကြပြီ အဲ့ဒါကစိတ်ဝင်စားစရာကောင်းတဲ့အချက်ပဲရှင်ခက်တီပြောင်းသွားပြီးမဲ့လူတဘာဝနဲ့ဖွဲ့စည်းတွေရဲ့အားနည်းချက်တွေကတော့တိတ်မပြောင်းဘူးလေစစ်ကောင်စီကလည်းအရင်ကအလုတ်ဖြစ်ခဲ့တဲ့ view ဟာကိုလက်ရှိအခြေအနေနဲ့ကိုက်ညီအောင်နည်းနည်းလေးမွမ်းမံပြီးပြန်သုံးနေတာပဲအခုလိုအတိတ်ကသမိုင်းကြောင်းတဲ့ပုံသိနည်းတွေကိုလေ့လာကြည့်ပြီးနောက်မှာလေ့လာသူတွေအနေနဲ့အသိဉာဏ်ဆုံးဖြစ်လာမဲ့မေးခွန်းတစ်ခုရှိလာပြီ အဲ့ဒါကတော့2025ခုနှစ်ရွေးကောက်ပွဲအလွန်ကာလတွေမှာ
ဘာတွေဆက်ဖြစ်လာနိုင်တယ်လဲဆိုတာပါပဲတမိုင်းကတော့ဘလို့ပုံစံမျိုးနဲ့ပြန်လဲအတော့ဝင်လာနိုင်ကြီးရှိတယ်လေစောင်းပါကဘလို့ခံမှန်းခါလဲခင်ဗျ ဒါကအရေးကြီးတဲ့မေဟွန်းတစ်ခုကိုပေါ်လာစေတယ်ရှင်။ဆောင်းမရဲ့တုံးတက်ချက်ရဆိုရင်2025-2026ရွေးကောက်ပွဲလေးအပြီးမှာပေါ်ထွက်လာမယ့်အစိုးရတင်ဟာအတုအယုံငင်းချမ်းရေးဒါမှမဟုတ်စူဒိုပီဆိုတဲ့ခေါင်းစဉ်နဲ့အဖြစ်အခက်ရက်စဲရေးကန့်လန့်မှုတွေမလွဲမသွေလှုပ်ဆောင်လာနိုင်တယ်လို့တတိပေးထားတယ် ။အိုးအရင်လိုပဲပြန်စလာမယ့်သဘောပေါ့ ။ဟုတ်တယ်။အဲ့ဒီအခါကျရင်အရင်ကသုံးခိုင်းတဲ့နီးဖြူဟာဟုံးတွေကိုပြန်လဲအသက်သွင်းလာပါလိမ့်မယ်။ဥပမာစီရီယံဝန်ထမ်းတွေကိုမလုံးပေးပြန်ခေါ်လာမျိုးလို့ soft power ကိုသုံးပြီးတိုင်းသွင်းတာတွေနိုင်ငံတကာကိုလှည့်ဖျားဖို့အတူအယုံပြန်လဲတင်မြလျဆွေးနွေးပွဲတွေလုပ်ကြတယ်ဒေကြပေါက်ပါဝင်လာနိုင်တယ် ။အဲ့ဒါဖြင့်အဖွဲ့ကြီးရကြတဲ့မှာယူချီမှုပြပြအောင်တွေ့ခွဲတတ်ရှိုတာတွေဖိအားနဲ့မလုံးများကိုတွေ့ဖက်အတုံးပြုပြီးတော်လန်ရေးအဖွဲ့အစည်းတွေကိုအတွင်းပိုင်းကနေပြိုကွဲသွားအောင်ဖြိုခွဲတာမျိုးတွေလုပ်လာနိုင်တယ်လို့လဲစောင်းပါကခံမှန်းထားသေးတယ်။ဒါဟာအခုခေတ်ຫນွေဦးတော်လန်ရေးအဖွဲ့အစည်းတွေအတကြိုတင်ပြင်ဆင်ထားရမယ့်အကြီးမားဆုံးစင်ခေါ်မှုကြီးတစ်ခုပါပဲ။ မှန်ပါရှင် ဒါဆိုရင်မဲစရာရှိတာကဒီလိုတမိုင်းဆိုးတန်တရားတွေကနေရုံထွက်နိုင်ဖို့ဘာတွေလိုအပ်မလဲဆောင်းမကအကျင့်ပြုထားသလိုတန်ဖိုးနဲ့အခြေခံမူဝါဒအပေါ်အခြေခံမှာရည်တည်သောတော်လှန်ရေး values and principles based revolution ကိုမဖြစ်မနေတိစောက်ဖို့လိုအပ်တယ်ဆိုတာတော့ဟုတ်ပါပြီဒါပေမဲ့လက်တွေ့မှာအဲ့ဒါကဘယ်လိုပုံစံမျိုးလဲ ဒီလိုနိုင်ငံရဲ့လိုင်းလုံးတွေဖိအားတွေကြားထဲမှာရှင်တန်ရက်တည်နိုင်မဲ့အင်အားစုတွေမှာမရှိမဖြစ်လိုအပ်တဲ့အခြေခံအုံမြစ်တွေ pillars တွေကိုဆောင်းပါးမှာရှင်းရှင်းလင်းလင်းစာရင်းချပြထားပါတယ်ရှင်ပထမဆုံးရှစ်ကလူထုတစ်ကြလုံးကိုအခြေပြုထားပြီးခိုင်မာတဲ့လူထုထောက်ခံမှုရယူထားတဲ့ mass based organization ဖြစ်ရမယ်လူတစုတည်းကလက်နက်ကင်ထားရုံနဲ့မရဘူးဆိုတဲ့သဘောပေါ့ ဟုတ်ကဲ့ ဒုတိယကတော့အမျိုးသားရေးနဲ့မျိုးချစ်စိတ်တက်ကိုအရင်ခံရမယ်တတိယအချက်အငြင်းနဲ့ခိုင်မာတဲ့ပုံတံမိုးတွေအခြေခံမူဝါဒတွေနဲ့တင်းကျပ်တဲ့စီကံတွေရှိရမယ်လူပုဂ္ဂိုလ်ကိုကိုးကွယ်တာမျိုးမဟုတ်ပဲမူဝါဒကိုလိုက်နာရမယ် ဟုတ်တာပေါ့ရှင်နောက်ထပ်အရေးကြီးတဲ့အုံမြစ်တွေကတော့လူထုကအတီးကျလက်ခံထားတဲ့စီမင်းဥပဒေတွေပေါ်အခြေခံရည်တည်တဲ့တရားဥပဒေစိုးမိုးမှုရှိရမယ်ရေရှည်တိုက်ပွဲအတွက်လိုအပ်တဲ့ဗန္ဒာရေးကြန့်ခိုင်မှုရှိရမယ်ဒါမှသူများပြတဲ့မလုံးကိုညှင်းနိုင်ပါလေ ဟုတ်တာပေါ့ရှင် နောက်ဆုံးတစ်ချက်ကတော့မဟာဗျူဟာမြောက်ခိုင်မာတဲ့မဟာမိတ်ဆက်ဆံရေးတွေတိစောက်ထားနိုင်ရမယ်လို့ဆိုတယ်ဒီချက်တွေနဲ့ပြည့်စုံမှဒါခေါင်းဆောင်တဦးတယောက်တည်းပေါ်လုံးဝမိခေါ်နေတာမျိုးမဟုတ်ပဲအဖွဲ့အစည်းတစ်ခုလုံးအနေနဲ့ခိုင်ခိုင်မာမာယက်တည်နိုင်မှာပါ ဟုတ်တယ်တမိုင်းကိုပြန်ကြည့်မယ်ဆိုရင်လေဒီလိုအခြေခံအုံမြစ်တွေခိုင်မာစွာချမှတ်ထားနိုင်ခဲ့တဲ့ KNU နဲ့ KNPP ကဲ့သို့သောအဖွဲ့အစည်းတွေဒါလျှင်ပြီးခဲ့တဲ့10စုနှစ်တွေတုန်းကကြာရောက်ခဲ့တဲ့စစ်ရေးနိုင်ရေးဖိအားပေါင်းစုံကိုကြံ့ကြံ့ခံကြိုလွားနိုင်ခဲ့တယ်ဆိုတာကိုတက်တဲ့အဖြစ်မြင်တွေ့နိုင်တယ်။ဒါဟာအနာဂတ်တဲ့အလွန်တန်ဖိုးရှိတဲ့သင်ခန်းစာတစ်ခုပဲ တကယ်တော့ဒီကနေ့ကျွန်တော်တို့ပြုလုပ်ခဲ့တဲ့ summit အထိအသေးစိတ်လေးလာမှုအားတရင်တပုတ်ကိုဖတ်လိုက်ရုံတက်တက်ထက်အများကြီးပုံမှုနည်းနည်းပါတယ်ဖြစ်ရတစ်ခုရဲ့နောက်ွယ်မှာရှိနေတဲ့ရန်တရားတွေနေပေါင်းများစွာအသုံးပြုလာခဲ့တဲ့ပုံတင်နည်းတွေကိုနားလေထားခြင်းအပြင်လေးလာသူတွေအနေနဲ့နေစဉ်ထွက်ပေါ်နေတဲ့တရင်အချက်လက်ပေါင်းမြောက်များစွာကြားထဲမှာမျက်စိမလဲတော့ပဲအမှန်တကယ်ဖြစ်ပျက်နေတဲ့သမိုင်းတန်တရားကြီးကိုရှင်းရှင်းလင်းလင်းမြင်တွေ့နိုင်မှာဖြစ်ပါတယ်။တနည်းပြောရင်တော့ matrix ကြီးရဲ့အလုတ်အလုတ်ပုံကိုမြင်သွားတယ်လို့မျိုးပေါ့။ဒါဟာအလုံးကိုအသုံးဝင်တဲ့ရှူတောင်းတစ်ခုဖြစ်ပါတယ် ဒီနေ့ဆွေးနွေးတဲ့အချက်အလက်တွေပေါ်အခြေခံပြီးလေ့လာသူတွေဆက်လက်စဉ်းစားနိုင်ဖို့အတွေ့အကြုံတစ်ခုကိုချန်ထားရစ်ခဲ့ခြင်းပါတယ်ရှင်။တမိုင်းတစ်လောက်မှာခေါင်းဆောင်တွေနဲ့အဖွဲ့အစည်းတွေကိုဖိအားပြီးတွေးခွဲခဲ့တဲ့ဒီလိုနည်းဗျူဟာတွေကအခုလိုသတင်းအချက်အလက်စီးဆင်းမှုအလွန်မြန်ဆန်ပြီး social media တွေလွှမ်းမိုးနေတဲ့ digital ခေတ်မှာပို့ပြီးတော့အလုပ်ဖြစ်နေမလား။ဒါမှမဟုတ်ဒီနည်းပညာတွေကပဲဒီလိုတွေးခွဲမှုတွေကိုအချိန်မီသိရှိပြီးကောက်ကွယ်နိုင်တဲ့လက်နက်တစ်ခုဖြစ်လာနိုင်မလား။တမိုင်းတန်တရားလေပတ်မှုနှုံးဟာအရင်ကတည်းကပုံများလာနေပြီလားဆိုတာစဉ်းစားစရာပါပဲရှင်။ တကယ်ကိုစဉ်းစားစရာကောင်းတဲ့မိခွန်းတွေပါဒီကနေ့ကျွန်တော်တို့ရဲ့လေ့လာဆွေးနွေးမှုမှာအချိန်ပေးပြီးအဆုံးထိလိုက်ပါနာဆင်ပေးခဲ့ကြတဲ့သူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ခေါင်းစဉ်တွေနဲ့ပြန်လည်ဆုံတွေ့ကြပါအောင်မယ် အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ယနေ့ရဲ့အသေးစိတ်လေ့လာဆွေးနွေးမှုကိုဒီနေရာမှာပဲရနာခွင့်ပြုပါ။အားလုံးပဲတာယာသုံးနေ့လေးဒီနေ့ထိကြပါစေ။ ကျေးဇူးတင်ပါတယ်ခင်ဗျာယနေ့ရဲ့တေးစိတ်လေ့လာဆွေးနွေးမှုကတော့ဒီလောက်ပါပဲနှုတ်ဆက်ခဲ့ပါမယ်